မျိုးလင်ဒတ်ပူလုံးကောင်းတော်ရာတောင်းဒါရတ်တာလုံးဒေရာကျွန်တော်တန်နိုင်ခြင်းရာတွေအားလုံးအထက်မှာဝိညာဉ်တော်အလုံးလုံးနေပြီဆိုပါဦးမျောလင်းတတ်မျောလင်းတတ်ပူလုံးကောင်းတော်အေးတောင်းတာရတာသာလုံးတည်းရာကျွန်တော်တန်နိုင်ခြင်းတွင်အားလုံးတည်းအားလုံးWe nhìn đồ bê lâu lâu bê đê Lâu lâu nê bì ô nào nê Ô nào tì Hey! Nhà mà mì lê Dâu chi chê nê Dâu chi chê Áp chi hoa xì Bà đê Mập chi phù đê Mập chi phù đê Chà tùy lê ကြည့်ချင်တဲ့စင်လို့ပါယုံကြည်ချင်
ရတဲ့နှုတ်တကောတဲ့ဝန်ခံပါဟေးယေမမြင်သေးပေမဲ့ကိုတော့လှုပ်လှုပ်နေတယ်ဝိညာဉ်တော့လှုပ်လှုပ်နေတယ် Hey it's moving right now Oh ဝိညာဉ်တော့ပြားဝိညာဉ်တော့လှုပ်လှုပ်နေတယ်အမြင်သေးပေမဲ့ရှုံးချစ်စေချာတယ် Oh ဝိညာဉ်တော့ပြားဝိညာဉ်တော့Jesus, hey, ara, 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 ara,